အဲ့လိုမျိုးကြီးတွေတည်တန့်ဟိုဟိုအဲ့လိုမျိုးကြီးမဒီလိုမဖြစ်အောင်ဒီလိုနေမယ်ဆိုတာမျိုးတိတ်မရှိဘူးဒါကိုပုံမှန်နေနေကြအတိုင်းလေးကို life style အတိုင်းလေးပေါ့နော်အဲ့လိုလေးပဲအဲနေပြတာများလို့ပါအဲ့ဒါကြောင့်ပြည်သက်ကလည်းညီမအကြောင်းတိတ်မသိတာပါဟုတ်တက်ကတော့ငွေတော့ပါအောင်ဒီလဆိုရင်23ပြည့်ပြီလေအဲအဲ့တော့ဟိုအရင်ကနေ့ကလည်းဒီလိုပဲစစ်စစ်နေတယ်လို့ပါဟိုလူငယ်တယောက်အနေနဲ့တော့ဟိုကဲတာတွေပါတွေအပြင်ထွက်လျရပါတယ်ရှိပါတယ်အဲပရိသတ်ကသတိမထားမိလို့နေမှာပါသူညာလောကတွေဝင်တဲ့အချိန်မှာအခက်ခဲတွေကတော့အများကြီးရှိပါတယ်ပြောပြရင်ကုန်မှာမဟုတ်ဘူးငွေအကျေးရအစနေဖို့ထိုင်ဖို့အစဟိုအရန်ကြီးကိုအတွက်ကဟိုဘယ်လိုပြောမလဲအရင်မခက်ခဲဘူးဆိုရင်မဲ့တနည်းဟိုတတော်တနည်းရနဲ့နည်းနည်းပပပေါ့နော်အဲ့လိုမျိုးခက်ခဲရောရှိခဲ့ပါတယ်အခုချိန်မှာတွေးကြည့်ရင်တော့အဲ့အဲ့လိုခက်ခဲခဲတာမျိုးကိုကြုံခဲ့ရတဲ့အတွက်ကိုရမ်းပြော်တယ်လို့ပြောရမှာပေါ့နော်ဒါလေးတွေကနေကိုဟိုဟိုစူးစမ်းကြစိတ်တွေဖြစ်တဲ့ဟိုဒီမှာလာနေတဲ့အချိန်မှာလည်းကိုယ့်အတွက်ကံကောင်းတဲ့တကူကကိုယ့်ရဲ့အမျိုးတွေရှိရဲဒါအမျိုးတွေနဲ့အတူနေတဲ့အမျိုးတွေကပဲဟိုအဆက်ဆက်ရပါပေါ့နော်ကူညီပေးခဲ့ကြတယ်အဲ့တော့ကိုကကံကောင်းတယ်လည်းပြောရမှာပေါ့ဘလို့ခက်ခဲရှိခဲ့လဲဆိုတော့ကိုယ့်အတွက် item ဘိုင်းမှာပေါ့ item ဘိုင်းမှာပတ်သက်ပြီးတော့မှာကိုယ့်အတွက်ခက်ခဲတွေအများကြီးရှိခဲ့ပါတယ်ဟိုဒီလူမှုဆက်ဆံရေးနဲ့ပတ်သက်တဲ့နေရာမှာလည်းအများကြီးခက်ခဲရှိခဲ့တယ်ကိုကအရင်ကနေကအေးစိစိနေခဲ့သူပြီးရင်ဟိုစကားပြောရဲဆိုတာလဲကိုဟိုမိသားစုနဲ့ပဲစကားပြောပြတာများတယ်အဲ့တော့ဟိုတကယ်တော့ဒီနုပညာလုပ်တွေဆက်လုပ်တော့မယ်ဆိုတော့ဟိုလူတွေအများကြီးနဲ့ထိတွေ့ရပြီစကားပြောရပြီအချိန်မှာကိုမပြောတတ်မဆိုတတ်တာလေးရှိခဲ့တယ်ဟိုစကားမားခဲ့ရလေးတွေရှိခဲ့တယ်အဲ့တော့ဒါလေးတွေကိုကိုကအခုချိန်မှာအများကြီးတော့ပြင်ဆင်ပြီးတော့မှတော့လေ့လာသင်ယူနေရတော့မှာပဲဟုတ်ဘာဖြစ်လို့လဲတော့မသိဘူးဘယ်သူမှလည်းအဲ့လိုမျိုးပြောကြတာမျိုးမရှိဘူးကိုကိုရင်းကလည်းဟိုအကုံလုံးကိုကိုယ့်ရဲ့အကိုကိုယ့်ရဲ့အမကိုယ့်ရဲ့မောင်နှမတွေကိုမိသားစုအတိုင်းဝိုင်းလိုပဲဆက်ဆံနေပြောဆိုတယ်အဲ့ဒီအတွက်ဟိုဟိုအဲ့လိုမျိုးတွေမရှိရလို့ထင်ပါတယ်ဟုတ်အချီရတော့အခုချိန်မှာဘာမှပြောစရာမရှိပါဘူးဟုတ်အချီရတော်တော်များများကအဲညီမကဟိုဒီချိန်မှာဘာမှတိတ်မပြောချင်သေးဘူးအဲ့ဒါကြောင့်ပါအဲပရိသတ်ကြီးအလုံးပဲကျမ်းမာချမ်းသာကြပါစေအဲရွှေအများကြီးစူးစမ်းပါအောင်မယ်အနုပညာပေါ်မှာတကယ်ကိုလေ့လာသင်ယူပြီးတော့မှတိတက်ပို့ကောင်းစူးစမ်းသွားပါအောင်မယ်လို့အလုံးကျေးဇူးတင်ပါတယ်အဲ့လက်တလောကတော့ဘရောမရှုံမပေးဆိုတဲ့ရုပ်ရှင်ကားကြီးတွိုက်ထားပါတယ်။ဟိုမိမ့်မြတ်သူတို့ကိုနေတိုးတို့မိုက်ဆိုးတို့နဲ့ပါ။ဟုတ်ဒရိုက်တာကတော့ဥစတီပါပြုံးလင်းမှာတွိုက်ထားတာပါ။ဟုတ်